ုံးပဲမင်္ဂလာပါ။အားလုံးနဲ့ပြန်တွေ့ရတာအလုံးဝမ်းသာတာဖြစ်ပါတယ်။နော်အတင်းတော်ရဲ့ devotional ကိုနေ့တိုင်းမှာနားထောင်နေကြတဲ့ညီကောင်မောင်မများအထူးကောင်းချီးရမယ်လို့ကျွန်မယုံကြည်တာဖြစ်ပါတယ်။နော်ဒီနေ့မှာကျွန်မရဲ့အသက်တာမှာပေါ့နော်တန်ရှင်တော်ဝိညာဉ်တော်နဲ့ဘလို့ယဉ်ဤကျွမ်းဝင်ခဲ့တယ်လဲကျွန်မတတ်တာမှာဘာတွေပြောင်းလဲခဲ့တယ်လဲဆိုတဲ့အရာလေးကိုလည်းကျွန်မအနေငယ် share လုပ်ချင်တာဖြစ်ပါတယ်။နော်ကျွန်မကိုယ်တိုင်လည်းအရင်စိတ်လှုပ်ရှားတယ်ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့အကြောင်းပြောပြရမယ်ဆိုတော့ပေါ့နော်။နော်တန်ရှင်တော်ဝိညာဉ်တော်ဟာနော်ကျွန်မအတွက်ကတော့မရှိမဖြစ်နော်တကယ်ပဲကျွန်မဘဝအတွက်အရေးကြီးဆုံးပုဂ္ဂိုလ်အချစ်ရဆုံးပုဂ္ဂိုလ်ပြီးကျွန်မရဲ့ယဉ်ဖွင့်ပေါ်ဖြစ်တယ်လို့တော့ကျွန်မပြောပြချင်တာဖြစ်ပါတယ်နော်။သူများတွေတော့တန်ရှင်တော်ဝိညာဉ်တော်ကနော်ဆရာလိုနော်စုံတယောက်လို့ဖြစ်ရင်ဖြစ်နေမှာပေါ့နော်ဒါပေမဲ့ကျမအတွက်ကတော့တန်ရှင်တော်ဝိညာဉ်တော်ကကျမရဲ့အနာမအမြဲတမ်းရှိပြီးကျမရဲ့တော့ပြဆိုရင်ဖွင့်ဖို့ဖြစ်တယ်လို့ကျမပြောပြချင်တာဖြစ်တယ်ပေါ့နော်ကျမတန်ရှင်တော်ဝိညာဉ်တော်ကိုစာမရခင်မှာကျမရဲ့နောက်ကြောင်လေးကိုကျမအနေငယ်ပြောချင်တယ်ကျမကတော့မလေးရှားကို2010တုန်းကကျမရောက်လာတာဖြစ်တယ်ပေါ့နော်2010ဒီနှစ်စပိုင်းလောက်ကကျမရောက်လာတယ်2021မှာပေါ့နော်ကျမကျန်းစာကျောင်းတက်ခဲ့တာဖြစ်တယ်ဒီ UMC အတင်းတော်ရဲ့နော်ကျမကျန်းစာကျောင်းကိုကျမတက်တယ်နော်တက်တဲ့အချိန်မှာနော်ကျမစပြီးမှဒီတန်ရှင်တော်ဝိညာဉ်တော်ကိုရခဲ့တာဖြစ်တယ်ဗောနော်ကျမကျန်းစာကျောင်းမတက်ခင်မှာအရင်ထူးဆန်းတဲ့အရာတစ်ခုอ่ะပါလဲဆိုရင်ကျမเนาะဒီကျမဒီခေအမှာဗောနော်ကျမဖျားကျောင်းတော့တက်တဲ့အချိန်မှာလူတွေကကျမကိုဗောနော်ဆမဆာလာနဲ့တူတယ်ဆိုမှเนาะကျမကိုလာလာပုတ်တယ်ဗောဟဲဆာရာဆာရာဆိုပြီးလာလာခေါ်တယ်အဲ့ဒါဘေးကလေဆိုပြီးကျမအမြဲတမ်းဟိုလေ့ကြည့်ရတယ်ဗောနော်ဘတူးကိုခေါ်နေတာလဲငါလဲဆာရာလဲမဟုတ်ပဲနဲ့ဆိုပြီးတော့အဲ့လိုမျိုးကျမခဏခဏကြုံနေချိန်မှာကျမအထဲမှာစိတ်ဝင်စားလာတယ်ဗောနော်ဆာရာနဲ့တူတယ်ဆိုဘေးကဆာရာလဲဗောနော်အဲ့တုန်းကတော့ဆမဆာရာလို့မခေါ်ကြဘူးเนาะဆာရာဆာရာလို့ပဲခေါ်ကြတာဖြစ်တယ်ဒါပေမဲ့ကျမလည်းစဉ်းစားဟာငါနဲ့တူတယ်ဆိုငါအရင်စိတ်ဝင်စားတော့ကြည့်ချင်တယ်ဆိုပြီးကျမတိတ်ရမှာဗောနော်အချိန်ပေးပြီးမှကျမကဆမဆာရာကိုတချောင်းလာဖြစ်တယ်ဗောနော်သူတို့ဖျားကြောင်မှာကျမတော့ချောင်းဖို့သူ့ကိုတကယ်တော့ကျမဖျားကြောင်တော့ချင်တာမဟုတ်ပါဘူးเนาะကိုနဲ့ရမ်းတူတယ်ဆိုတော့လူတွေရမ်းပြောလို့ကျမကဆ iam မောက်တွေ့ချင်လို့ကျမတွားလိုက်တဲ့အချိန်မှာဘာဖြစ်လဲဆ iam မဆာနဲ့တွေ့တာဖြစ်တယ်ပေါ့နော်အဲဆ iam မဆာနဲ့တွေ့တာပဲမဟုတ်ပဲအဲ့နေမှာကျမဖះနဲ့စတွေ့ခဲ့တာဖြစ်တယ်ပေါ့နော်အဲ့ဒီဖះချောင်းတွားတဲ့အချိန်မှာနော်လူငယ်တွေရဲ့တက်ကြွမှုနော်တောက်လောင်မှုဖះကိုချစ်တဲ့အရာတွေအစေခံတဲ့အရာကျမတွေ့ရင်ကျမအแทမှာလည်းဖះတခင်ကစကားပြောတာဖြစ်တယ်ပြီးတော့ကျမဆ iam မနဲ့ရင်းနှီးပြီးမှကျမနော်အလုပ်ကျမပြန်လောက်တာဖြစ်တယ်ပေါ့နော်ကျမ cherish မှာအလုပ်လုပ်တယ်အဲ့မှာကျမစပြီးမှဆ iam မတော့တွေ့ရင်းနဲ့ကျမဖះချောင်းတက်တဲ့အချိန်မှာကျမအแทမှာဝิญญတော်ကအလုံးလုံးနေတာဖြစ်တယ်ဖះเจ้าတက်တဲ့အချိန်မှာကျမမျက်မှောက်တော့အယံခံစားရတယ်နော်ဖះเจ้าကဖះရဲ့နှုတ်ပတ်တော်စကားကိုကျမကြားတဲ့အချိန်မှာနော်တကယ်ပဲအသက်ဖြစ်တယ်နော်ကျမအထင်းမှာလန်းဆန်းခြင်းနိုးထချင်းတက်ကြွချင်းအိမ်မက်တဲ့ယူပါယုံတွေကိုကျမအတင်းတော်ကနေရခဲ့တာဖြစ်တယ်ပေါ့နော်အဲ့နဲ့ကျန်းစာကျောင်းတက်ဖို့ရတဲ့ဆရာမတွေက flyer ပေးတဲ့အချိန်မှာဖះကကျမကိုခေါ်တာဖြစ်ပါတယ်နော်ကျမကျန်းစာတစ်ခုဖတ်နေတယ်နော်ဒီပေတရုအကြောင်းကိုကျမဖတ်နေတယ်ယေရှုကပေတရုကိုခေါ်တယ်ပေတရုငါတော့လိုက်ခဲလို့ခေါ်တဲ့အချိန်မှာကျမကမပါလို့လဲဆိုတော့ကျမအထဲမှာခံစားရတယ်ဖခင်ကငါ့ကိုခေါ်တယ်ယေအဲ့ငါတော့လိုက်ခဲဆိုတဲ့စကားပေါ့နော်ကျမအထဲမှာဒါကအယံကိုနှိုးစော်နေတာဖြစ်တယ်အဲ့နဲ့ကျမမပါလို့လဲဆိုရင်ဒီကျမ်းစာကျောင်းတတ်တတ်ဖို့ရတဲ့ကျမနော်ဆုံးဖြတ်ချက်ချလိုက်တာဖြစ်တယ်ကျမအလုံးထွက်တယ်အလုံးထွက်ပြီးကျမကျမ်းစာကျောင်းတတ်တတ်ခဲတာဖြစ်တယ်အလုတ်ထွက်ပြီးကျမကျန်းစာကျောင်းတက်တဲ့အချိန်မှာကျန်းစာကျောင်းတက်နေတဲ့အချိန်မှာကျမအထက်လာဒီမှာထူးခြားမှုကအမှအစပြုတ်လာတာဖြစ်တယ်ကျန်းစာကျောင်းကကျမအတွက်နော် life changes တခုဖြစ်ပါတယ်နော်ကျမသွားမဲ့ direction တခုကို shift လုပ်ပေးလိုက်တာ ਨੇ တူတာဖြစ်တယ်အားပေးခြင်းတယ်ဒီထဲမှာနော်ကျန်းစာကျောင်းမတက်ဘူးတဲ့လူတွေမတက်ရသေးတဲ့လူတွေနော်ဖခင်အတွက်အချိန်ပေးပြီးတက်ပါလို့ကျမပြောပြခြင်းတာဖြစ်တယ်ဥမာထားပါတော့ကျမ3လတင်တန်းဖြစ်6လတင်တန်းဖြစ်ပေါ့နော်တနစ်တင်တန်းဖြစ်ကျန်းစာကျောင်းတွေတက်ပါကျမတို့ဒီ zoom နေနဲ့ဖွင့်တဲ့ကျောင်းနေမှာလဲကျမတက်စီခြင်းတာဖြစ်တယ်ဘာကြောင့်ဆိုတော့ encounter ဖြစ်တဲ့အရာဖြစ်တယ်ဖခင်ကိုယ်တိုင်ကတင့်ကိုတွေးဆောင်နေတာဖြစ်တယ်ပေါ့နော်ကျမလည်းအဲ့ဒီကျောင်းကိုစတက်တဲ့အချိန်မှာကျမကမိယိုဖက်လာကတော့ကျမတို့ယုံကြည်သူလို့ပြောလို့ရပါမယ်ကျမကိုယ်တိုင်ကယ်တင်ခြင်းစိတ်ချမှုမရခဲ့ပါဘူးเนาะမလေးရှားရောက်มาကျမကယ်တင်ခြင်းစိတ်ချမှုရခဲ့ပြီးမှနောက်တစ်ခုပါလို့လဲကယ်တင်ခြင်းရပြီးမှကျမကျန်းစာကျောင်းတက်တဲ့အချိန်မှာပဲကျမစပြီးမှအချားရောဘာသာစကားကိုရခဲ့တာဖြစ်တယ်ကျမကျန်းစာကျောင်းတက်နေတဲ့အချိန်မှာเนาะဆက်ဆက်မတွေကကျမအတွက်เนาะအချားဘာစကားဘောတော့ဒီ subject တင်တဲ့အချိန်မှာအချောဘာသာ intentional ဝိညာဉ်တော်အကြောင်းတင်တဲ့အချောဘာသာတင်တဲ့အချိန်မှာကျမစပြီးမှအချောဘာသာစရတာဖြစ်တယ်ကျမစရတော့ကဆိုအရန်ထူးဆန်းနေပေါ့နော်ကျမနှလုံးမဲရတယ်နော်အဲ့အချောဘာသာနှလုံးမဲရတဲ့အချိန်မှာကျမမအရန်ပြောတယ်ကဘာမှာကျမတော့ပြောတော့ဘတူးမှမရှိတော့ဘူးထင်တယ်နော်ကျမအပျော်ဆုံးပဲအချောဘာသာရလို့အရန်ပြောတာအရန်ကိုပြောတာနော်ဒီထဲမှာအဲ့လိုမျိုးပျော်ဘူးလားတော့မသိဘူးကျမတော့ intentional ဝိညာဉ်တော်ရဲ့အချောဘာသာရတဲ့အချိန်မှာကျမဘဝမှာနော်ဟိုစိန်တုံးရွှေတုံးကိုပိုင်ဆိုင်ရတယ်ပဲကျမအရန်ပျော်ခဲ့တာဖြစ်တယ်ဘာဖြစ်ဆိုတန်ရှင်တော်ဝိညာဉ်တော်ရဲ့ဘာသာစကားကျမရခဲ့လို့ဖြစ်တယ်အဲ့ဒါနဲ့ကျမဘာလုပ်လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ဘာသာစကားပို့ရချင်လို့ဆိုပြီးကျမအလုပ်လုပ်နေတယ်အလုပ်လုပ်နေတဲ့အချိန်မှာကျမ break time ရှိတယ်နော် break time တနားရီမှာကျမကနော်ဟိုထမင်းစားတာ5မိနစ်10မိနစ်စားပြီးကျမဆုတောင်းခန်းမှာသွားပြီးဆုတောင်းတာဖြစ်တယ်ဘောနော်က
ြီးဆူတောင်းခါမှကျွန်မပြောတယ်ကိုရောတမိရဲ့အချားဝါစာနှလုံးပေးရမချိနဲ့ဘူးကိုရောထပ်ပေးပါထပ်ပေးပါထပ်ပေးပါကျွန်မတော်တော်တောင်းတာဖြစ်တယ်နေ့လေ break time ချိန်တိုင်းမှာကျွန်မအချားဝါစာရဖို့ကျွန်မဆူတောင်းတာဖြစ်တယ်အဲ့ချိန်မှာဘုရားဘာလုပ်လဲအချားဝါစာကပိုးပြီးပိုးပြီးကျွန်မကိုပေးလာတာဖြစ်တယ်ကျွန်မအရင်ကနှစ်ခုပဲစရတယ်ဒါပေမဲ့ပြောရင်ပြောရင်လည်းကျွန်မအချားဝါစာက powerful ဖြစ်လာတယ်နော်တကယ်ပဲဖယားတခင်ကကျွန်မနဲ့အတူပေါ့နော်ကြီးမားတဲ့အမှုကိုပြုတ်ဖို့ရန်အတွက်ဒီနေ့ connection ရသွားတဲ့အရာလေးဖြစ်တယ်ဆိုတော့ကျွန်မပြောပြချင်တာဖြစ်တယ်ဒါဆိုကျမဘွားမှာဒီအချောပါးစားရပြီးတဲ့အချိန်မှာကျမကထိုးခြားတဲ့အရာတွေကိုကျမစတင်ပြီးမှကျမတက်တာမှာခံစားရတယ်မြင်တွေ့ရတယ်ဆိုတဲ့အရာကိုကျမပြောပြချင်တာဖြစ်တယ်ပြီးတော့ကျမအချောပါးစားကျမရသွားတဲ့အချိန်မှာဘာဖြစ်လာလဲဆိုရင်ကျမကဘာဖြစ်လဲဆိုရင်ဟိုဘယ်လိုပြောမလဲအရင်နဲ့မတူဘူးဆိုတဲ့အရာကိုကျမခံစားရတာဖြစ်ပါတယ်အရင်နဲ့မတူတော့ဘူးဆိုတော့ကျမအသက်တာထဲမှာကိုကိုစမ်းစစ်မိတာဖြစ်တယ်ကျမကနော်ပြောမယ်ဆိုရင်အခုကျမကိုတင်တို့ဒီမှာကြည်နေရလို့ပေါ့နော်အခုကြည်နေရလို့မြင်နေရလို့တွေကတော့ကျမကိုအပြင်ပိုင်းမှာကြည်နေတော့ပြောမှာပေါ့နော်အခုအချိန်မှာကျမကိုမြင်နေလို့ကတော့ဟာနော်ဒီဆ iam ချောလိုက်တာဟုတ်လားနော်အာစမကြလိုက်တာနော်ဒါကခုခုကိုပြောတာပါနော်ဒီထက်လို့တချို့တွေလည်းပြောမှပြောမှာပေါ့နော်တချို့တွေကလည်းit's okay ပေါ့နော်အာကျမအခုအချိန်မှာမြင်တော့အာဒီဆ iam ကနော်အရန်ရဲရင်တာပဲနော်အယံကိုထက်မြတ်တာပဲเนาะအယံကို excellence ဖြစ်တာပဲအယံတော်တာပဲဟလားဟာအယံကိုเนาะဝတ်တက်စားတက်နေတက်ထိုင်တက်ပြောတက်ဆိုတက်ဆိုပြီးတော့เนาะဟိုအကုန်လုံးက negative မမြင်ဘဲနဲ့ positive မြင်နိုင်လိမ့်မယ်เนาะဒါပေမဲ့တကယ်တမ်းပြောရင်ကျမရဲ့အတွင်းမှာကျမရဲ့ personal ဖယားကိုကျမမတိခင်မှာကျမအဲ့လိုမဟုတ်ဘူးတိလားအပိတ်ချင်တယ်ကျမဖယားကိုမရခင်ကျမဖယားကိုမတိခင်ကျမအဲ့လိုမဟုတ်ကျမရဲ့အထဲမှာဘာဖြစ်နေကျမကအယံရှက်တက်တယ်เนาะပြီးရင်ကျမကဘာဖြစ်လဲတိမ်ငယ်တက်တယ်ကျမအားငယ်တက်တယ်အမြင်အားငယ်နေတယ်နော်ကျမရုပ်တာကြည့်အားငယ်ရုပ်မပေါ်ဘူးနော်ဖယောင်းဝင်ရောက်ကျမကျမအမြင်အားငယ်နေတယ်ပြီးတော့ကျမအထင်းမှာဘာဖြစ်နေသေးလဲဆိုရင်ကျမကပြောမယ်ဆိုရင်ဟိုလူတွေကိုနော်ကျမကိုမတိစေချင်ဘူးကျမရဲ့တဘောတဘာဝပြီးတော့ကျမကဘာဖြစ်လဲနာကြီးရအရန်လွယ်တယ်ပြီးတော့ခွန့်လွတ်ရအရန်ခတ်တယ်ပြီးတော့ဂိုင်တွဲရအရန်ခတ်တဲ့လူမျိုးဖြစ်တယ်နော်ပြီးမုံလွယ်တယ်နော်ပြောမယ်ဆိုရင်ဟိုသူများကိုရန်လာရှာကိုပြန်ပြီးမှသိရမလားဟိုရန်ရှာလဲရှာလဲမဟုတ်လဲတီးခတ်ပြီးမှနော်နောက်မှပြန်လုံမယ်ဆိုရအကြည့်အဲ့လိုမျိုးပေါ့နော်မကောင်းတဲ့အရာတွေနဲ့ကျမဘဝမှာပြည်နေတာဖြစ်တယ်အားငယ်တက်တယ်ကြောက်စိတ်ရှိတယ်ပြီးရင်ကျမကဘာဖြစ်လဲဟိုပြောမယ်ဆိုဖျားနဲ့မတက်ဆိုင်တဲ့စိတ်တဘောတွေကျမမှာအပြည့်ရှိနေတာဖြစ်တယ်ဖျားကိုမရခင်မှာကျမကအဲ့လိုစိတ်တဘောနဲ့ပြည်နေတဲ့လူတစ်ယောက်ဖြစ်တယ်မထူးဆန်းဘူးလားအရင်ထူးဆန်းတယ်နော်ဒါမဲ့လေကျမအချောပါစကကျမရသွားတယ်။ကျန်းစာအကြောင်းမှာဖခင်နဲ့ကျမတွေ့သွားတယ်။တန်ရှင်တော်ဝိညာဉ်တော်နဲ့ရသွားပြီးကျမနော်အတ္တတာစပြောင်းလဲလာတဲ့အချိန်မှာလေကျမရဲ့အတ္တတာကဘာဖြစ်လာလဲ။ဖခင်ခင်ကကျမကိုအပြောင်းလဲလုပ်ပေးတယ်။ဘာလုပ်ပေးလဲဆိုရင်တော့နော်ကျမရဲ့အတ္တတာထဲမှာနော်ရှိနေတဲ့အတိတ်ဟောင်းရဲ့ဒီအကျင့်ဆိုးတွေနော်အတိတ်မှာကျမရဲ့ဖြစ်နေတဲ့အရာအားလုံးဖခင်ခင်ကတစားစီတစားစီကျမကိုကြီးချွတ်ပေးတယ်ဆိုတော့ကျမမြင်တွေ့ရတာဖြစ်တယ်။ကျမအားပေးချင်ဒီမှာရှိတဲ့ညီကိုမောင်မလေးတန်ရှင်တော်ဝိညာဉ်တော်ကိုသင်သိတယ်ဆိုရင်တန်ရှင်တော်ဝိညာဉ်တော်ကိုသင်ရပြီဆိုအားပေးချင်အချောပါစကားနဲ့များများဆုတောင်းပါအချောပါတဲ့စကားနဲ့များများဆုတောင်းကြကျွန်တော်တို့ဘဝအတွက်အပြောင်းလဲအများကြီးဖြစ်စေတာဖြစ်တယ်ဥမာထားပါတော့ကျွန်တော်တို့ချက်တဲ့လူတွေဆိုရင်သိမှာပေါ့ကျွန်တော်တစုံတစ်ခုချက်လို့အိုးအရန်ဂျိုးကတ်သွားပြီဂျိုးတူးသွားပြီဆိုကျွန်တော်တို့ဘာဖြစ်လဲဇွန်းနဲ့ပြန်ပြီးမှချင့်အရန်ကြလေလေအရန်လက်ခတ်တယ်လေနော်အရန်ပင်ပန်းတယ်ဟုတ်တယ်မလားဒါပေမဲ့ကျွန်တော်အဲ့နော်ချက်စုံတစ်ခုချက်ထားပြီးတဲ့အိုးကအရန်ကိုတူးနေတယ်အရန်ကိုမာနေဆိုကျွန်တော်ဘာလုပ်ရမလဲရေလေးထည့်ပြီးမှနော်ဘာဖြစ်လဲမီးပူပူလေးမှသွားပြီးမှနည်းနည်းပြုတ်ပြီးမှချက်လိုက်ပါခဏလေးဆိုနေအဲ့ဒီအရန်တူးနေတဲ့အရာအရန်မာကြောနေတဲ့အရာเนาะဘာဖြစ်လဲအော်တိုဘာဖြစ်လဲကွာကျသွားတယ်ဆိုတော့ကျွန်တော်တွေးရတာဖြစ်တယ်အဲ့လိုပဲကျမရဲ့အသက်တာလည်းအဲ့လိုပဲကျမအတိတ်မှာကျမရဲ့ဖြစ်ချင်းကနာကြီးတတ်တယ်မုန်းလွယ်တယ်ခွမလွတ်တတ်ဘူးเนาะခါတီးတတ်တယ်မနာလိုတတ်တယ်เนาะတိမ်ငယ်တယ်ကြောက်စိတ်ရှိတယ်ရှက်စိတ်ရှိတယ်ပြီးရင်เนาะပြောမယ်ဆိုရင်မကောင်းတဲ့အရာတွေအပြည့်ပဲဒါမဲ့လေဖျားမျက်မှောက်တော်ထဲမှာကျမနေတယ်ကျမစုမြများတောင်းတယ်ဒီနေ့ကျမအားရင်ကျမအမြင်နဲ့စုတောင်းတာဖြစ်တယ်အချောပါစံကျမစုတောင်းတာဖြစ်တယ်အဲ့လိုစုတောင်းခြင်းကကျမရဲ့တတတာထဲမှာနှစ်ပေါင်းများစွာကြီးကပ်နေတယ်နှစ်ပေါင်းများစွာကြီးထူနေတဲ့အရာအလုံးဖျားတခင်ကဘာဖြစ်လဲနော်တစစီကျမကိုခွာချပြီးတစစီကျမကိုဘာဖြစ်လဲဖယ်ရှားပြီးတဲ့အရာကိုကျမတတတာခံစားရတာဖြစ်တယ်ပြီးတော့ကျမအားပေးခြင်းကျမရဲ့တတတာမှာရန်တူကအမြဲတမ်းသုံးမျိုးစီကိုလာလာချဲတယ်ကျမတတတာထဲမှာဟုတ်တယ်နော်နေ့စဉ်ကျမတို့အတွေးခေါ်ကျမတို့စိတ်နှလုံးအပြိုးအဆိုမှာသုံးမျိုးစီစာတန်းကလာလာချဲတာဖြစ်တယ်အဲကျမတို့ကလည်းမလုပ်ရဘူးလေစာတလာတည့်ရဲ့သုံးမျိုးစီအလုံးကိုဝိညာဉ်တော်အဖြစ်ပြန်ပြီးမှနှုတ်ပစ်ဖို့လိုအပ်တာဖြစ်တယ်နှုတ်ပစ်ရမယ်နော်အတွေးခေါ်အဟောင်းအကျင့်အဟောင်းနော်မကောင်းတဲ့အရာအလုံးကိုနှုတ်ပစ်ဖို့လိုအပ်တာဖြစ်တယ်
နေနေတန်ရှင်တော်ဝိညာဉ်တော်နဲ့ကျွန်တော်ရပြီးမှာကျွန်တော်အချားပါစားကျွန်တော်မိများစုတောင်းတဲ့အချိန်မှာလေကျွန်မတတထဲမှာဒီနေစာဓမ္မနဲ့ကတော်မျိုးစေ့တွေလာထဲတယ်လာလာဆိုင်တယ်ဒါမဲ့ဖိတ်ဝိညာဉ်တော်နဲ့ကျွန်မဒီအချိန်ယူပြီးစုတောင်းတဲ့အချိန်မှာအဲ့ဒီတော်မျိုးစေ့အားလုံးဘုရားကပြက်ပြက်နှုတ်ပြီးမှမိရှုဖြစ်စီတယ်ဆိုတော့ကျွန်မခံစားရတာဖြစ်တယ်ဒါကြောင့်ကျွန်မတတထဲမှာဘုရားသခင်ကဘာဖြစ်လာဘုရားကင်တွယ်လို့ရတဲ့သူဖြစ်လာတယ်ဘုရားကင်တွယ်လို့ရတဲ့သူဖြစ်လာအရင်တော့ကျွန်မကဘာဖြစ်လဲအယံရှက်တယ်လို့ကျွန်မဖះနဲ့အချောပါစားဆုတောင်းနေဖះနဲ့တွားလာကျွန်မကရဲရင်တဲ့သူဖြစ်လာတာဖြစ်တယ်အယံကိုရဲရင်တာအခုဆိုအယံကိုရဲရင်တွားလာနော်အဲ့ဒါပြောင်းလဲလာတယ်ကိုကျွန်မခံစားရတာဖြစ်တယ်အဲ့ကျွန်မဘာလို့ပြောချင်လဲအားရင်ဘာလို့ရမလဲမသိအချောပါစားဆုတောင်းပါကျွန်မလေဖះเจ้าမှာကျွန်မအားရင်အမြဲတမ်းဆုတောင်းတယ်အားပြီဆိုရင်ကျွန်မဘာဖြစ်လဲဟိုးနော်ဘောလုံးဒီ foot ဒီကစားလို့ရတဲ့နေရာရှိတယ်ဒီအားကစားကျွန်တော်ဖះเจ้าမှာဆိုရင်ဒီအားကစားဆော့လို့နေရာရှိအဲ့နေရာမှာကျွန်မတွားရက်ပြီးမှဆုတောင်းတယ်ချောပါစဆူတောင်းလဲတခါကကျမဆူတောင်းခတ်မှာသွားဆူတောင်းတယ်အားရင်ကျမဘာလုပ်လဲဆူတောင်းလဲချောပါစနဲ့ကျမအဲ့လိုစပြီးမှဆူတောင်းရင်ဆူတောင်းနေချင်ပါကျမအထဲမှာအရန်မာကြိုးနေတဲ့ရအားလုံးဖယားတကင်ကတစစီခွာချခွာချပြီးကျမဟာအရန်ကောင်းတဲ့အရာဖြစ်လာဥမာအိုးတော်မှာခဏပြောတော့အဲ့ဒီပေါ့ပွက်ဆူမှရင်နှွေးဆူတဲ့ချိန်မှာဘာလဲကြီးတွေအားလုံးကိုစေကြောတန့်စင်တဲ့ချိန်မှာဒီနေ့ပိုင်ရှင်ကပြန်သုံးလို့ရတဲ့အိုးပြန်ဖြစ်နေတယ်လို့ပဲကျမအတ္တတားထဲမှာကျမဟာလူဟောင်းမကောင်းတဲ့အရာအများကြီးပြည့်နေနေတဲ့လူတယောက်ဖြစ်တယ်ဒါမဲ့မျက်မှောက်တော်ထဲမှာကျမအချောပါဆိုကျမဆူတောင်းချင်းဒီနေ့မျက်မှောက်တော်ထဲမှာစိန်ချင်းနေချင်းကကျမဘဝအတွက်ဘာဖြစ်လဲဖျားပြန်သုံးလို့ရတဲ့အိုးအစ်စ်ကောင်းတဲ့သူပြန်ဖြစ်နေတာဖြစ်တယ်အာမင်အားပေးခြင်းဒီနေ့တင်းအတ္တတားထဲမှာလည်းဖျားတကယ်အသုံးပြုလို့ရတဲ့သူဖြစ်ချင်တယ်ဆိုရင်တင်းပါလို့ရမယ်ချောပါစားလေးများဆူတောင်းပါလို့ကျမအားပေးချင်တာဖြစ်တယ်ဒါကကျမကိုယ်တိုင်ကအမြဲတမ်းဆူတောင်းတဲ့အရာတစ်ခုဖြစ်ပါတယ်เนาะအဲ့ဆိုကျမအသက်တာထဲမှာထူးခြားပြောင်းနေတဲ့အရာမြင်တွေ့ရတယ်ကျမကျန်းစာကြောင်းစတတ်တဲ့အချိန်မှာเนาะကျမကကျန်းစာကြောင်းတတ်နေရင်းနဲ့ကျမဘာဖြစ်လဲဆိုရင်ကျမချောပါစားရရင်ကျမအမြဲတမ်းဆူတောင်းနေအဲ့ဒီအရာတိုင်းပဲကျမအသက်တာထဲမှာဖျားကင်တွေလို့ရတဲ့သူဖြစ်လာတယ်ကျမအမြဲတမ်းဆူတောင်းနေကြောင်းအဲ့ဒီမှာကျမဘာဖြစ်လဲဖျားတခင်ကျမကိုနောက်တစ်ဆင့်ခေါ်တယ်အဲ့ဒါပါလဲဖျားရဲ့အမှုတော်ဆောင်ဖို့ဖြစ်တယ်ဖျားခင်ဘာဖြစ်လို့ကျမအမှုတော်ဆောင်ခေါ်တယ်လဲ why he choose me ဖျားခင်ဘာဖြစ်လို့ကျွန်တော်အမှုတော်ဆောင်ဖို့ခေါ်ကျမအမှုတော်ဆောင်ဖို့ခေါ်တယ်လဲမိစွေလူကလေကိုချစ်တဲ့လူကိုနားမှာအမြဲရှိစေချင်တာတဘာဝဖြစ်တယ်ဖျားခင်ကလေကျောအယမ်းချစ်တဲ့ကြောင့်မို့သူ့ရဲ့အလုပ်ကိုလုပ်စေချင်သူ့နားမှာရှိစေချင်လို့ဖြစ်တယ် wow hallelujah amen မေတ္တာဟာကဘာမှာအင်အားအကြီးဆုံးဖြစ်ပါတယ်မေတ္တာဟာကဘာမှာဆွဲအားအကြီးဆုံးဖြစ်ပါတယ်မေတ္တာဟာကျမတို့ဘဝအများကြီးပြောင်းလဲနိုင်တာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ကိုကျမအချောပါစားကျမအမြဲစုတောင်းနေကြဖခင်ရဲ့မေတ္တာကိုကျမခံစားရတယ်ဖခင်ရဲ့မေတ္တာကကျမကိုပြုပြင်ပေးတာဖြစ်တယ်ပြောင်းလဲပေးတာဖြစ်တယ်ဖခင်ရဲ့မေတ္တာကကျမကိုဖခင်နဲ့ပုံပြီးမှဆွဲဆောင်စေတာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ကပါတယ်ခမီးတော်တားတော်ရဲ့အကြောင်းကိုကျမတို့ဘာဖြစ်လဲမေတ္တာကိုညှဉ်းလောင်းပေးရဲလို့ကျမ်းစာမှာပြောထားတာဖြစ်တယ်ကျမအဲ့ဒီကျမ်းစာကြောင်းတက်တဲ့အချိန်မှာကျမကအမှုတော်ဆောင်ဖို့တော့တတ်ခဲ့တာမဟုတ်ပါဘူးဒါမဲ့ကျမဖခင်ရဲ့မေတ္တာကိုကျမခံစားရတဲ့အချိန်မှာတော့ဘာဖြစ်လာလဲဖခင်အတွက်ကျမဘာမဆိုလှုပ်ဖို့ရင်ကျမဆုံးဖြတ်လာတာဖြစ်တယ်ချစ်တဲ့လူကသူ့နားမှာအမြဲတမ်းရှိစေချင်လို့ဖခင်ကကျမကိုအရန်ချစ်တဲ့ကြောင့်သူ့နားမှာရှိစေချင်လို့သူ့အမှုတော်မှာကျမကိုနော်သူ့ရဲ့နေအလုပ်ကိုလှုပ်ခိုင်းနေဆိုရင်ကျမမေတ္တာအရန်ခံစားရတာဖြစ်တယ်ဒါကြောင့်ကျမပြောတယ်ကိုရောကျမကိုချစ်ပြီးမှအမှုတော်ဆောင်ဖို့ခေါ်တာကျမလည်းကိုရောကိုချစ်တယ်ဖခင်အတွက်တဘဝလုံးပေးမယ်ဆိုပြီးကျမအမှုတော်ဆောင်ခဲ့တာဖြစ်တယ်wow hallelujah amen မိတ်ဆွေဖခင်ကတင့်ကိုချစ်တာဖြစ်တယ်အားပေးပါစေတင်ဖခင်နဲ့အချိန်များယူပါဖခင်နဲ့များတွားလာပါဖခင်တစ်ခင်နဲ့ပုံရင်းနီးလေလေဒီပြင်ဖခင်နဲ့ပုံပြီး connection ရှိလာလေပုံပြီးမှချစ်ချစ်မြတ်တာပုံက strong ဖြစ်လာလေယနေ့မိတ်ဆွေယနေ့ဖခင်ရဲ့တဘာဝတင့်ရဲ့တဘာဝကတူလာမှာဖြစ်ပါလေယနေ့ကျမအတ္တတာထဲမှာလေအရင်ကကျမကနော်အတိတ်ဟောင်းမှာနော်မကောင်းတဲ့ပုံစံမကောင်းတဲ့အတွေးခေါ်မကောင်းတဲ့အချက်တွေအသက်ရှင်မဲ့ဖခင်ရဲ့နဲ့ကျမဖြစ်လာ connect လုပ်တဲ့အချိန်မှာကျမဟာကျမပုံကျမမဟုတ်တော့ဖခင်ရဲ့နော်အဲကင်တွယ်ဖခင်ရဲ့နော်ပြုတ်ပြင်းချင်းမိုးမှန်ချင်းခံရတဲ့ချိန်မှာကျမဟာထူးခြားတဲ့သူဖြစ်လာတယ်။ကျမဟာကင်တွယ်လို့လွယ်တဲ့သူဖြစ်လာတယ်ကျမဟာ။ကျမကခုတ်လွတ်လွယ်တဲ့သူဖြစ်လာတယ်။ပြီးကျမကစိတ်ရှည်ရဲ့လူဖြစ်လာတယ်။နော်ကျမကဘာဖြစ်လဲဆိုရင်လူတွေကိုနားလေပေးတဲ့လူဖြစ်လာတယ်။ပြီးဘာဖြစ်လဲရေးရင်လာတယ်ကျမအထဲမှာ။ယနေ့ကျမတရမှာထူးခြားတဲ့အရာကဘာဖြစ်လဲလူတွေကိုအစေခံခြင်းစိတ်ရှိလာတယ်။ပြီးကျမတရထဲမှာခေါင်းဆောင်စင်စိတ်ရှိလာတာဖြစ်တယ်။ကျမအရင်တော့ဆိုဥဆောင်ဖို့ဆိုရင်ကျမကမဥဆောင်ချင်ဘူးเนาะဥဆောင်ရတာတာဝန်များတယ်လေရှုပ်တယ်မလုပ်ချင်ဘူးဒါပေမဲ့အခုကာလမှာဘာဖြစ်လဲကျမဝิญญาณနဲ့အချိန်ယူရကျမဥဆောင်နိုင်တဲ့စွမ်းရည်တွေကျမမှာရှိလာတာဖြစ်တယ်ဒါကြောင့်မို့အားပေးပါစေနေနေတဲ့ National ဝิญญาณတော်နဲ့တင်သွားလာဖို့လိုအပ်တာဖြစ်တယ် National ဝิญญาณတော်နဲ့အားရင်6%မြင်းများစုတောင်းပါ6%မြင်းများပြောပါအမြဲတမ်းပြောပါနိုင်ရင်ချီပြောပါမိတ်ဆွေတင်နားမလဲပြီးမဲ့လေဖျားတကယ်အလုပ်လုပ်နေတာဖြစ်တယ်
ဟာလေလုယာအဲ့ချိန်မှာဖျားကကျွန်တော်နောက်တစ်စစ်နေနဲ့ကျွန်တော်အမှုတော်ဆောင်ဖို့ခေါ်လာတာဖြစ်တယ်အမှုတော်ဆောင်ဖျားကသူ့အနီးဆုံးမှာကျွန်တော်ကိုထားတာဖြစ်တယ်ဖျားကကသူ့အနီးဆုံးမှာထားပြီးကျွန်တော်ကို train ပေးတာဖြစ်တယ်ဖျားကဘလောက်တောင်ကောင်းမြတ်လဲဆိုရင်ဒီနေ့ကျွန်မကိုခေါင်းဆောင်ပေါ့နော်ဆ iam ဆာတော်လည်းဖျားကပေးတာဖြစ်တယ်ကျွန်မအမှုတော်ဆဆောင်တာဆ iam renew ကကျွန်မကိုအမှုတော်ဆောင်ဖို့ခေါ်တာဖြစ်တယ်အနေအမှုတော်ဆောင်ပါလားတဲ့ကျောင်းကပြောတယ်ဘလို့ဆောင်လဲကျမမသိဘူးကျမအမေဖေလည်းအမှုတော်ဆောင်မဟုတ်ဘူးဟလာကျောင်းမိသားစုအတိုင်းဝမ်းမှလည်းအမှုတော်ဆောင်ဆောင်မရှိဘူးเนาะအဲ့လိုပြောတဲ့ချိန်မှာဆ iam ရိန်တော့ပြောတယ်ဘာဖြစ်ဘူးတဲ့ဘာမလုပ်တတ်လဲတဲ့เนาะခိုင်းတာလောက်လိုက်တဲ့အာနဲ့ကျမလည်းယူယူမမိုက်နဲ့အသက်ငယ်ရွယ်မှာဒီဆုံးဖြတ်ချက်ကိုကျမချရဲခဲ့တာဖြစ်တယ်ဘာကြောင့်လဲကျမရဲ့ဖခင်ရဲ့မေတ္တာကိုခံစားရလို့ဝိညာဉ်တော်အပြည့်ကျမဖခင်မေတ္တာကိုခံစားရလို့ကျမဒီဆုံးဖြတ်ချက်ကိုချခဲ့တာဖြစ်တယ်ပြီးတော့ကျမနောက်တစ်ခုကဆ iam ဆရာကျမအနီးကဲတင်ပေးတာဖြစ်တယ်အရင်တော့ဆိုကျမကိုဒီလိုချုပ်ချယ်တာတွေเนาะအဲ့လိုမကြိုက်ဘူးเนาะကျမလူငယ်တဘာဝဆိုပိုဆိုးတည်းကိုကိုเนาะချုပ်ကင်တာတွေထိန်ချုပ်တာတွေလူငယ်ဆိုဘာမှမကြိုက်ဘူးကိုလွတ်လွတ်လပ်လပ်เนาะနေတာပဲကြိုက်ကြတာဖြစ်တယ်အဲ့လိုပဲကျမကိုယ်တိုင်လူငယ်ဖြစ်တော့ကျမကြိုက်တာစားမယ်ကြိုက်တာလုပ်မယ်ကြိုက်ဒီလိုနေမယ်ကျမလည်းဒီရောက် enjoy ဖြစ်တယ်ဒါပေမဲ့ဝิญဉ်တော်နဲ့ကျမသွားလာတဲ့အချိန်မှာလေကျမဘာဖြစ်လာလဲငါဖះရဲ့ကင်တွေချုံကခံရမယ်ဆိုရယ်စိတ်နှလုံးရှိလာတာဖြစ်တယ်ခေါင်းဆောင်တွေဆက်ဆက်မတွေပြောတဲ့ရောင်ငါနားထောင်ရမယ်ဖះရဲ့ကင်တွေချုံကခံမယ်လို့ကျမအထင်မှာရှိလာတာဖြစ်တယ်အရင်တော့မနှိမ်ချနိုင်ဘူးပြောရင်စကားနားမထောင်ခြင်းဘူးကျမအဲ့လိုလူပါဒါမဲ့လေဝิญဉ်တော်နဲ့ကျမအချိန်မီများယူရတဲ့အချိန်မှာကျမဘာဖြစ်လာလဲကျမနားထောင်တတ်တဲ့လူဖြစ်လာတယ်နားခံတတ်တဲ့လူဖြစ်လာတယ်နှိမ်ချတဲ့လူဖြစ်လာတယ်ဒီနေ့ကိုမလောက်ချင်မိမဲ့လေဖះရဲ့ဘုံတော်အတွက်လောက်ရမယ်ဆိုရယ်စိတ်နှလုံးကျမမှာရှိလာတာဖြစ်တယ်ဒါကြောင့်အားပေးပါရစေ။ယနေ့အချောပါဇာမင်းများစုတောင်းတယ်။အချောပါဇာတင်ပြောရဲဆိုရင်တော့ယနေ့တင့်ဘွားမှာထူးခြားပြောင်းလဲတဲ့အရာတွေတင့်တရာထဲမှာဖြစ်လာမှာဖြစ်ပါတယ်။အာမင်။အကျမ်းစာတစ်ပိုက်မှာလည်းပြောထားပါတယ်နော်။အဲကျမတို့တစ်ကောအခန်းကြီး14အငယ်ကျမတို့လေးမှာလေးရေးထားတာ။အချောပါဇာစကားအားဖြစ်တဲ့ပြောတော့သူတွေကိုကိုတာတီဆောက်ကြီး။ဒီမှာရေးထားတယ်။အချောပါဇာစကားပြောတာကကိုတီဆောက်တယ်နော်။ဒီကျမ်းစာအရင်ကောင်းတာဖြစ်တယ်။နော်အချောပါဇာကကိုတီဆောက်တယ်အရင်မှန်ပါတယ်။အပေးပြရစီကျမတို့ကကိုကိုတိုင်း strong ပဲဖြစ်ပေနဲ့သူများကို strong ဖြစ်ပေးလို့မရပါဘူးကိုကိုတိုင်းမတန်ပါပဲနဲ့သူများကိုတင်ဆွဲလို့မရပါဘူးနော်ကြောက်ထဲကြနေတဲ့လူတစ်ယောက်ကိုတင်ကဆွဲထူချင်တယ်ဆိုတင်ကိုတိုင်းက strong ဖြစ်ဖို့လိုတယ်တင်ကိုတိုင်းတန်ပါဖို့လိုတယ်တင်ကိုတိုင်းမတန်ပါပဲနဲ့ကြောက်မှကြနေတင်မလို့ဆွဲတင်ဝိညာဉ်ကြီးရမှာကျမတို့က strong ဖြစ်ဖို့လိုအပ်တာဖြစ်ပါတယ်ဝိညာဉ်ကြီးရမှာကျမတို့ကတန်ပါဖို့လိုအပ်တာဖြစ်ပါတယ်ဝိညာဉ်ကြီးရမှာကျမတို့ဟာယင်းနေ့မှယင်းနေ့ပြောမယ်ဆိုရင်အားချီးနေဖို့လိုအပ်တာဖြစ်ပါတယ်တင်အားမကြီးပဲနဲ့တော့ယင်းနေ့ကျမတို့ကရန်တူနဲ့တိုက်ခိုက်လို့မရဘူးကျမတို့ကအားချီးမှအားရှိမှကျမတို့တိုက်ခိုက်နိုင်မှာဖြစ်ပါတယ်အာမင်အဲ့ဒါကြောင့်အပေးချင်ပေးရစီကျမတို့နော်ဒီမှာရှိရဲ့ညီကောင်မတွေလည်းပျော်ပြချင်တယ်အချောပါစေမင်းများစုတောင်းပါကျမကိုယ်တိုင်လည်းလေအမှုတော်ဆဆောင်တဲ့ချိန်မှာလူငယ်ဖြစ်တယ်နော်အတိုက်ခိုက်တွေလည်းရှိတယ်နော်ခံစားချက်တွေလည်းအများများတဲ့အရွယ်ဖြစ်တယ်နော်သူများလိုပျော်ချင်ပါချင်စားချင်တောက်ချင်တွာလာချင်တဲ့အရွယ်လည်းဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအရာကိုကျမအမြဲတမ်းတိုက်ခိုက်ရတယ်ပြောမယ်ဆိုရင်အပြင်မှာတိုက်နေရတာမဟုတ်ဝิญဉ်နယ်ပယ်မှာတိုက်ရတာဖြစ်တယ်ခံစားချက်ကိုကျမအနိုင်တိုက်ရတယ်ယနေ့ကျမရဲ့အတွေးခေါ်တွေကိုကျမအနိုင်တိုက်ရတယ်ယနေ့ကျမရဲ့နော်ပြောမယ်ဆိုဇာတိကိုကျမနှိမ့်စင်တိုက်ရတာဖြစ်တယ်ကျမအဲ့လိုကဆူတောင်းတယ်တည့်ရက်ကိုတနိုင်အနေဆုံးကျမဆုတောင်းတခါခါဆိုကျမအိုင်း6နိုင်ကျမဆုတောင်းတာဖြစ်တယ်ကျမနားရက်ဆိုကျမ6နိုင်ဆုတောင်းတာဖြစ်တယ်ဥပမာကျမတို့ညနေပိုင်းကျမတို့နှစ်နိုင်ကနေည9နိုင်7နိုင်ထိကျမဆုတောင်းတာဖြစ်တယ်တနိုင်ဆုတောင်းတယ်တနိုင်တရားဟောချက်နားထောင်တယ်တနိုင်ကျမ်းစာဖတ်တယ်တနိုင်ဆုတောင်းတယ်တရားဟောချက်နားထောင်တယ်ပြီးတရားဟောချက်ပြင်တယ်အဲ့လိုကျမအချိန်ယူတာဖြစ်တယ်ကျမနားရက်ဆိုသူများတွေကနားရက်ဆို shopping သွားတယ်ရှောက်လေချက်စားတယ်ကျမကနားရက်ပါလို့လဲ Bible study လုပ်တယ်ဆုတောင်းတယ်တရားဟောချက်ပြင်တယ်တရားဟောချက်နားထောင်ဒီအရာတွေပဲကျွန်မမနဲ့နှစ်နာရီကနေ့လည်နှစ်နာရီကနေည9နာရီ10နာရီကျွန်မလောက်တာဖြစ်တယ်ဒီအရာကိုပဲကျွန်မလောက်တာဖြစ်တယ်အဲ့တော့ကျွန်မအသက်တာမှာဒီနေ့တာမန်လူနဲ့မတူဘူးကျွန်မအသက်တာထဲမှာဝိညာဉ်ရေးရမှာကျွန်မ strong ဖြစ်တဲ့အာတာချက်ကအဲ့ဒီအရာတွေဖြစ်တယ်အရင်ကတည်းကကျွန်မတီဆောက်ခဲ့တာဖြစ်တယ်အခုမှထလောက်တာမဟုတ်ပါဘူးကျွန်မအမှုတော်ဆောင်တာအခုဆိုရင်ကျွန်မဒီလာမယ့်အော်တိုဘာလဆိုကျွန်မ10နှစ်ပြည့်ပြီဖြစ်တယ်လာမယ့်အောက်တိုဘာဆိုရင်ကျမအမှုတော်ဆောင်တာเนาะအမှုတော်ဆောင်တာ10နှစ်ပြည့်ပေါ့เนาะ10 6နှစ်ကျော်ပေါ့เนาะ10နှစ်ပြည့်ပေါ့ကျမအကြောင်းမှာစပြီးကျမအမှုတော်ဆဆောင်ဆိုကျမ10နှစ်ပြည့်မှာဖြစ်တယ်ဒီ10နှစ်စလုံးမှာကျမရဲ့အတ္တအแทမှာကျမပြင်ပြီးစဉ်းစားဆင်ခြင်ကြည့်မယ်ဆိုရင်ကျမเนาะသူတို့ခဏခဏပြုတ်ကြတာကျမမှာမရှိဘူးเนาะပြောမယ်ဆိုရင်တချို့တွေကအမှုတော်ဆောင်တယ်ဖះအတွက်ဆက်ကတ်တယ်ကြာလိုက်တက်လိုက်ကြာလိုက်တက်လိုက်ပေါ့เนาะချော်လဲသွားလိုက်ပြန်တက်လိုက်ကျမဒီကာလဒီ10နှစ်ကာလအတွင်းမှာကျမခဏခဏပြုတ်ကြတယ်ဆိုတော့ကျမမရှိဘူးပေါ့ဒါပေမဲ့ချစ်ချင်းထောင်တက်တော်လားဆိုလည်းမဟုတ်ပါဘူး။ကျမကတဆင့်ချင်းစီတက်တာဖြစ်တယ်။တဆင့်ချင်းတက်တာဖြစ်တယ်။ဒီ10နှစ်အတာအတွင်းမှာကျမအမှုတော်ဆောင်တဲ့ကာလအတွင်းမှာကျမပြန်ပြီးစဉ်းစားဆင်ခြင်တဲ့အချိန်မှာကျမအချောပါဇာနဲ့များများစုတောင်းတယ်။
但是呢，我们就把面引破了。哎，咱们就把这个台嘛，把撇来做，就把大马来都撇来拿撇的。得老天，就把姑姑姑老妈，就把没用来嘛。就把得老天木罗烧来没，怕呀得老天漏来没了，就把没听开吧。他们就把这个台嘛，把咱们就把这个台嘛，明里大门呢，把撇了就把地嘛，就把个毛那嘛没洗吧，啊皮没没洗吧。你姑妈嘛，就把没掉没洗，就把可开教员不懂嘛，就把个不生气别了没洗吧。就把啥子也没洗，就把不懂嘛别开嘛，没洗吧。จม่าตะคักๆอีหยังคักๆได้เฉิงสิเดมูรอซอมมากาแฟเนี่ยจม่าทมิ้นแท้พี่ซ่าได้เฉิงได้สิอะโลคักๆได้เฉิงสิหนองว่าจม่าบาเปิโลอมูรอซอมโมจม่าไม่ยัดตั้นไล่ดาเลยอาจารย์เนี่ยรอจม่าอชาวบาซะเมียๆสุตองทาโลဖြစ်တယ်วุญญีเนี่ยมาจม่าสตรองဖြစ်နေလို့ဖြစ်တယ်ဒါကြောင့်အားပေးပါစေတင်းเนี่ยจม่ารู้ตัตตาแท้มาบาလို့မြวุญญีเนี่ยมาตํามาဖွင့်ရံด้วยบาလို့อชาวบาซะสุตองဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့จม่าตัตตาแท้มาလဲဒီ10နှစ်တာအတွင်းมาจม่าကတော်တော်များများ roughly ကျမနမည်အပြတ်မရှိဘူးဒီနေ့ကျမရှောက်ရှောက်နေသွားတယ်နော် bus light ဖြစ်သွားတယ်ဆိုတော့ကျမမတွေ့ရအောင်ဒီနေ့အဲ့ဒီအရာတွေကဘာကြောင့်လဲဘာဘာကြောင့်အမှုတော်ဆုံးမှာကျမရေရှည်တလောက်ထိခံပြီးမှကျမတွားနေတက်လုံးဘာဖြစ်လို့ဒီလောက်ထိကောင်းနေတာလဲဒီနေ့အချောပါဆိုကျမဆူတောင်းလို့ဖြစ်တယ်ဒီနေ့ဝိညာဉ်တော်နဲ့ကျမအမြဲတမ်းမိတ်တဟားဖွဲ့လို့ဖြစ်တယ်ကျမတတ်တာထဲမှာငိုရတဲ့အချိန်တွေအများကြီးရှိပါတယ်အခက်ခဲချိန်ချုပ်နေချိန်အများကြီးရှိတယ်ကျမဘာလုပ်လဲတန်ရှင်တော်ဝိညာဉ်ကျမယင်ဖွင့်တာဖြစ်တယ်ကျမဘေးနားမှာအားပေးမဲ့ကျမမောင်အကိုနော်ကျမရဲ့အမေအဖေတွေမရှိဘူးကျမတယောက်တည်းမလေးရှားမှာကျမငွေရွေနဲ့လာခဲရတာဖြစ်တယ်ဒါမှမဟုတ်ကျမစိတ်တက်ကြရင်ဘာလုပ်လဲဖခင်နဲ့ကျမအချိန်ယူတယ်ဆူတောင်းတယ်စိတ်အားငယ်ရင်ဘာလုပ်လဲကျမ6ပါးဆိုကျမဆူတောင်းတယ်အမြဲတမ်းကျမရင်ဖွင့်ပေါ်ကဝิญဉ်တော်ဖြစ်တယ်ကျမရဲ့တချို့အရာတွေကျမပြောပြလို့မရတဲ့ကျမစိတ်နှလုံးသားအတွင်းပိုင်းဆိုင်ရာအရာအားလုံးကိုလည်းကျမတန်ရှင်တော်ဝิญဉ်တော်အမြဲတမ်းပြောပြတာဖြစ်တယ်တရှင်တော်ဝိညာဉ်ကျွန်မပြန်ပြီးအားပေးတယ်တရှင်တော်ဝိညာဉ်ချစ်ချစ်မြတ်တာကိုကျွန်မခံစားရတယ်တရှင်တော်ဝိညာဉ်တော်ကျွန်မအများကြီး strong ဖြစ်စေတယ်တရှင်တော်ဝိညာဉ်တော်ကကျွန်မကိုတဘာဝလို့ဒီနေ့ဉာဏ်ပညာရှိစေတယ် excellence ဖြစ်စေတယ်ဒီနေ့ကျွန်မကိုအရင်နဲ့မတူတဲ့တန်မာတဲ့လူဖြစ်စေတာဖြစ်တယ်ဒါကြောင့်အားပေးပါစေကျွန်မတက်တာပါတရှင်တော်ဝိညာဉ်တော်ဟာယင်ပွင့်ပေါ်ဖြစ်တယ်တရှင်တော်ဝိညာဉ်တော်ကျွန်မကိုဝိညာဉ်ရေးရမှာတန်မာစေတဲ့ဖျားဖြစ်ပါတယ်ဒါကြောင့်အားပေးခြင်းနဲ့ဒီနေ့တင့်ရဲ့တက်တာထဲမှာလဲဒီနေ့တင်လို့ရမယ့်အရာတွေတင်သွားရမယ့်အရာတွေကိုတင်ပုံမှာ sharp နော်ထထမြမြမြင်ချင်းနဲ့နော်လှုပ်ချင်းနဲ့အာနော်တာမန်လူတွေနဲ့မတူတဲ့အရာတွေကိုသင်ဖြစ်ချင်းနဲ့သင်ပေါ်မှာကြုံစေဆိုများများတန်ရှင်တော်ဝိညာဉ်တော်နဲ့အခြားဘာသာနဲ့မြင်များဆူတောင်းပါအချိန်ယူပါယင်းကျမကအခုချိန်ဒီနော်ဖျားမှုတော်မှာရက်တည်နေတာယင်းနေ့အခုမှထပြီးဆက်ကတ်ခဲ့တာမဟုတ်ပါဘူးနော်ဒီ6နှစ်ကျော်10နှစ်နီးပါးလုံးလုံးကျမဖျားနဲ့တွားလာကျမကျမဖျားနဲ့အများကြီးအချိန်ယူခဲ့လို့ဖြစ်ပါတယ်အမှုတော်ဆောင်ကစားဆိုပို့ဆိုးသေးတယ်ငယ်တဲ့အချိန်မှာပို့ပြီးအတိုက်ခတ်ရန်များပါတာဖြစ်တယ်ဒီအဲ့အချိန်မှာပင်နေကျမများများဖះရနဲ့အချိန်ယူပါဖြစ်တယ်ဒါကြောင့်ဖះရတဲ့ကျမကိုအောင်မြင်စေတာဖြစ်ပါတယ်တော့ဒီမှာ share new comment မှာအားပေးခြင်းနဲ့အချောပါစများများဆုတောင်းမှများများအချိန်ယူပါတော့ကျမကတော့အမှုတော်ဆောင်ခါစားကလေးကနေအခုအချိန်ဒီကျမဖះရနဲ့ပို့အချိန်ယူတယ်အားတိုင်းအချိန်ယူတာဖြစ်တယ်ဒီနေ့အတင်းတော်မှာကျမစပြီးမှအမှုတော်ဆောင်ခါစားဆိုရင်ပို့ဆိုးတယ်အချိန်တိုင်းမှာကျမအချောပါစကျမဆုတောင်းတယ်ယူမတက်ကျမဆုတောင်းတာဖြစ်တယ်အဲ့တော့ဖျားရခင်ကျမကိုအခုချိန်ထိ strong ဖြစ်စေတာဖြစ်တယ်တာမာစေတာဖြစ်တယ်ဆုံးဖြတ်ချက်တွေအများနဲ့မှန်ကန်စေတာဖြစ်တယ်ဒီနေ့ကျမသွားမဲ့လမ်းကိုကျမရှင်းလင်းစွာကျမသိနေတာဖြစ်တယ်အမှုတော်ဆောင်ကျမဖျားရခင်ဖြစ်စေတာဖြစ်တယ်ဒါကြောင့်အားပေးပါစေဒီနေ့တင့်ထက်မှာငါ့ကိုဘယ်သူမှမချစ်ဘူးလို့မခံစားပါနဲ့ဖျားရခင်ကတင့်ကိုချစ်နေတာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်တင့်ကိုအချစ်ဆုံးဖြစ်တယ်ဒီနေ့ချားရောပါစားနဲ့များများဆုတောင်းပါဖျားရဲ့မေတ္တာကိုခံယူပါတင့်ကိုယ်တိုင်တာမာပြီဆိုရင်တင်ဟာသူတစ်ပါးကိုလည်းဒီနေ့ဥဆောင်နိုင်မှာဖြစ်တယ်ဆွဲခေါ်နိုင်မှာဖြစ်တယ်လမ်းပြနိုင်မှာဖြစ်တယ်ဟာလေလုယာအာမင်အရေးကြီးတာကနံပါတ်1ကဖျားဖြစ်တယ်နံပါတ်2ကတင်ကိုယ်တိုင်ဖြစ်တယ်ဒီနေ့တင်ပြီးမှတင်ရဲ့မိသားစုတင်မိသားစုမှတင်ရဲ့ missionary တင်လုပ်တဲ့လုပ်ငန်းတွေအဲ့ဒါဖြစ်ပါတယ်ဒါကြောင့်မလို့အားပေးခြင်းနဲ့ဒီနေ့ဖျားကတင်ကိုတာမာတဲ့သူဖြစ်စေချင်ပါတယ်ဒီနေ့တင်ကိုယ်တိုင်ကဒီနေ့ဖျားနဲ့ passion ဝင်အချိန်များယူပြီးတင်ကိုယ်တိုင်တာမာတယ်ဆိုတင်အားဖြင့်လူပေါင်းညာဆိုကောင်းကြည့်မိမှာဖြစ်စီမှာဖြစ်ပါတယ်အာမင်ဒါကြောင့်မို့ကျမရဲ့အသက်တာအကြောင်းကိုကျမအနည်းငယ်ပြောပြတာဖြစ်ပါတယ်ကျမတန်ရှင်တော်ဝိညာဉ်ရခဲ့တဲ့အချိန်မှာပူရဖွင့်နေကျမစာငတ်တယ်အဲ့တိုင်းမဖျားခဲ့ကျမကိုပူပေးခဲ့တာဖြစ်တယ်နောက်ဒီမှာရှင်ကြီးကိုမောင်မားတွေလည်းအားပေးပါစေအခုတင်ရထားတဲ့တန်ရှင်တော်ဝိညာဉ်6ပါးစာတစ်လုံးတစ်လုံးကိုယနေ့မမေ့လိုက်ပါနဲ့မပြောပဲမနေပါနဲ့ပူစာငတ်ပါပူစာငတ်ပါပူပြီးလိုချင်တဲ့စိတ်ရှိပါယနေ့တောင်းပါဖျားခဲ့တင်ကိုပေးမှာဖြစ်တယ်မတူညီတဲ့ကောင်းကြီးမတူညီတဲ့မျက်နှာတာမတူညီတဲ့ဗိတ်တဲ့ချင်းဖျားတကံတင်ကိုပေးမှာဖြစ်တယ်အာမင်ဒီနေ့ကျွန်တော်အားပေးခြင်းနဲ့ဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့များများအချိန်ယူပါလို့ပြောပြချင်တာဖြစ်တယ်ကျွန်မကိုယ်တိုင်လည်းတန်ရှင်တော်ဝိညာဉ်တော်အားဖြင့်ကျွန်မဒီအချိန်နေဒီအချိန်ခါတိကျွန်မ stand လုပ်နိုင်တာဖြစ်တယ်ဒါကြောင့်တင်ကိုလည်းဖျားတကံကရေရှည်မှာ
အောင်မြဲတူ hallelujah amen see you at the top ဆိုတဲ့အတိုင်းပဲမိတ်ဆွေတင့်ကိုလည်းဖျားကြထိတ်ဆုံးမှရောက်စေချင်တာဖြစ်တယ်ဒီနေ့ကျမလည်းတင့်ကိုထိတ်ဆုံးမှရောက်တာကိုမြင်ချင်ပါတယ် amen ဒီနေ့အားပေးပါစေဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့အချိန်တိုင်းမှာအချိန်ယူရအောင်လို့အားလုံးကိုကျမရဲ့တတ်သိခံချက်ဝိညာဉ်တော်နဲ့ကျမထိတွေ့ခဲ့တဲ့အရာလေးကိုကျမအနေငယ်ဝင်ငါချင်တာဖြစ်ပါတယ်အားလုံးပေါ်မှာဖြန့်ရှင်ကောင်းကြီးပေးပါစေ